မြန်မာနိုင်ငံမှာဇူလိုင်လအနေစပြီးတော့မိုးပြီးဆန္ဒကြောင့်မလို့ရေကြီးဓာတ်တွေဖြစ်နေရဲဆိုတာအများသိပြီးသားဖြစ်ပါတယ်တနင်္ဂနွေကလုံးပါပဲအဲ့တော့ဒီရေကြီးရဲ့ဒုက္ခဓာတ်တွေနဲ့ပတ်သက်လို့ကုညီဖို့ဆိုတာဟာပြည်သူလူထုမှာအားလုံးတာဝန်ရှိတယ်ဒီတာဝန်ကိုလည်းပြည်သူကသိတယ်ဆိုတာကိုတွေ့ရလို့အင်တာမတ်ဝန်တာပါတယ်အနေနဲ့အရရအမျိုးမျိုးမှာပြည်သူလူထုအနေနဲ့ဝိုင်းဝန်းပြ
ဒီလိုမျိုးကျွန်တော်တို့မှာတတ်နိုင်တယ်လို့ရေကြီးဒုက္ခတွေကိုအကူအညီပေးနေပါတယ်ပထမအပိုင်းမှာတော့အရေးပေါ်ပေါ့နော်ခွန်ကြီးအရေးပေါ်အကူအညီပေးရပါတယ်အခုနောက်လိုက်လာမှာတော့ပြန်လဲထူထောင်ရေးအရေးပေါ်အကူအညီပေးတဲ့အချိန်မှာတော့လူတွေကစိတ်ဝင်စားနဲ့လုပ်ပေးမယ်ဆိုတာအမှန်ပါပဲဆက်ပြီးတော့ရေးရှည်မှာလုပ်ရတဲ့ပြန်လဲထူထောင်ရေးအတွက်အင်တာမအရေးကြီးတဲ့စီမံကိန်းတွေကျွန်တော်တို့ချဖ
အရေးအကြီးဆုံးဖြစ်တဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုပို့ပေးဖို့ဖြစ်ပါတယ်ဒီသတင်းအချက်အလက်တွေကိုမြို့နယ်မြို့အလိုက်ရွာအလိုက်တပ်နိုင်သမျှကျမတို့နေကန်အန်အယ်ဒီရီယာနေသင့်ပြီးပို့ပေးပါလို့ကျမအနေနဲ့မေတ္တာရပ်ခံချင်ပါတယ်ဒီသတင်းအချက်အလက်တွေကိုအခြေခံပြီးမှကျမတို့ဟာတနင်္ဂနွေနေ့ရက်နဲ့ထူထောင်ရေးနဲ့ပတ်သက်တဲ့လူအချက်တွေကိုစဉ်းစားပြီးတော့စီမံကိန်းချဖို့ဖြစ်ပ
ဖြစ်တယ်ဆိုတာတော့ထူးထူးဆိုပြီးပြောဖို့မလိုပါဘူးဒါပေမဲ့လည်းကျမတို့အနေနဲ့တတ်နိုင်သမျှကိုတနိုင်တိုင်းပြည်သူလူထုကိုကူညီကြပါတယ်ဟိုအရေးပေါ်ကူညီတဲ့အခါမှာလည်းတော်တော်ကျမတို့ရဲ့လူငယ်တွေရဲ့ဝိုင်းဝန်းပေါင်းပို့မှုနဲ့အောင်မြင်မြင်ဖြစ်နိုင်ခဲ့ပါအောင်မြင်လုပ်နိုင်ခဲ့ပါတယ်အင်တာမတ်ဝေးတာဝေးလံခေါင်းတီးပြီးတော့ကူညီပေးဖို့ခက်တဲ့ချင်းလိုနေရာမျိုးမှာတောင်မှကျမတို့အကူအညီတွေရောက်အောင်လို့ကြိုးပမ်းနိုင်ပါတယ်ဒါဒေါခင်ချီဖောင်ဒေးရှင်းနဲ့ NLD လူငယ်တွေရဲ့ဝိုင်းပြီးတော့လှုပ်ဆောင်မှုဖြစ်ပါတယ်ဒါလည်းဆက်ပြီးတော့ကျမတို့ပြန်နဲ့ထူထောင်ရေးအတွက်လှုပ်ချင်ပါတယ်ဒေါခင်ချီဖောင်ဒေးရှင်းကိုတိုက်ရိုက်ဆက်သွယ်ပြီးတော့လည်းအကူအညီပေးလို့ရပါတယ်နောက်စောစောကကျမပြောတဲ့အတိုင်းပဲပေါ့နော်အထူးရောက်ဆုံးကျမတို့အတွက်အရေးကြီးဆုံးအကူအညီတစ်ခုကတော့မှန်ကန်တဲ့သတင်းအချက်အလက်တွေရဖို့ပါပဲဘယ်နေရာတွေမှာဘယ်လိုအခက်အခဲတွေဖြစ်နေလဲဘယ်လိုအကူအညီတွေလိုနေလဲဆိုတာကျမတို့သိဖို့လိုပါတယ်အဲ့လိုသိမှသာလျင်တကယ်လိုအပ်တဲ့နေရာကိုလိုအပ်တဲ့အကူအညီတွေကိုပို့နိုင်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီနေ့ဆိုရင်ကျမတို့အရာပတိတိုင်းညောင်တုံးဘက်ကိုဟိုအတက်ကယ်လေး၃စီးပို့လိုက်ပါပြီနောက်အစီး300အထိပို့ဖို့အစီအစဉ်ရှိပါတယ်နောက်ကျမတို့အတက်ကယ်အင်ဂျီတွေလည်းပို့ပါမယ်နောက်ရေသန့်နဲ့ဟိုဓာတ်ဆိုင်ရေးစသဖြင့်ပေါ့နော်ကျမကြီးနဲ့တက်ဆိုင်တဲ့ပစ္စည်းတွေလည်းပို့ပါမယ်။ဆန်တွေကတော့ကျမတို့အခုလေးကတူတင်ပြီးတော့ ARB တိုင်းမှာဆန်တွေကတော့လုံလုံလောက်လောက်ကျမတို့စုဆောင်ထားပြီးပါပြီ။အဲ့တော့ဆန်တွေအတွက်တော့ဆန်အတွက်တော့မပူပါပါဘူး။ကျမတို့တက်နိုင်တဲ့မြတ်အားလုံးကိုဖြန့်ရှိပြီးတော့ကူညီမှာဖြစ်ပါတယ်။အဲ့တော့အခုလိုပေါ့နော်နိုင်ငံကနေပြီးတော့ပြဿနာကြီးကြီးတစ်ခုနဲ့ရင်ဆိုင်ရတယ်ဆိုလို့ရှိရင်အရေးကြီးပြီးတွေးဆကြဖို့ဆိုတဲ့စိတ်ဓာတ်နဲ့အားလုံးကပါဝင်တဲ့အတွက်ကျမအနေနဲ့အင်တာမအတက်ရပါတယ်ဒီလိုပဲဆက်ပြီးတော့လုပ်ပေးကြပါလို့ကျမမေတ္တာရက်ခံကြပါတယ်ကျေးဇူးတင်ပါတယ်